touching your lungs. ဘုရားသခင်ကသင်အဆုတ်ကိုထိုးထည့်ရကျွန်တော်မြင်တယ်. But I also see the Lord touching your back. သင်ခါကိုလည်းဘုရားသခင်ထိုးထည့်ရကျွန်တော်မြင်တယ်. He's going to heal your back.သင်ခါကိုပျောက်ကင်းစေရကျွန်တော်မြင်တယ် And the pain that's been going on in there အဲ့နေရာမှာနာကျင်နေတဲ့အရာကိုဘုရားသခင်ကျန်းမာစေရ And not only that he's going to heal even your legs ဘုရားသခင်ကသင်ခြေထောက်ကိုလည်းနာကျင်တဲ့အရာကျန်းမာစေရ Because of the aches and the pains that go in your back and your legs သင်ခါနဲ့ဒုက္ခနဲ့နာနေတာကျွန်တော်မြင်တယ် And it's because he loves you ဘာလို့ဆိုဘုရားသခင်သင်ကိုချစ်လို့ကျန်းမာစေမယ် Listen does this make sense to you ဟုတ်လားအဲ့ဒါမှန်လားဦးလေးနာနေလားYes, he said, correct. Yeah. See, the Holy Spirit is giving me words of knowledge. See, I never talked to him. But the Holy Spirit knows what's going on. See, part of the prophetic is that we can tap into supernatural information.ဖျားတဲ့ဝိညာဉ်တော်ရဲ့စကားပြောခြင်းကိုတဘာဝလုံးသိနိုင် And when we call it out ကျွန်တော်တို့အဲ့ဒီအရာကိုသိပြီးခေါ်လိုက်ရင် God will heal people ဖျားတဲ့အဲ့လူတွေကိုတာဝန်ယူပြီးကျန်းမာစေတယ်ဆရာမဒီကညီကိုကသူ့ရဲ့လယ်မင်းနောက်ကအယိုးနာနေတာ3နှစ်ရှိပြီဖြစ်တယ်သူလာတော့ကလည်းနာနေတာဖြစ်တယ် It has been pain the nerve ဒီကညီကိုကလည်းသူ့ရဲ့နောက်ကဒီအယိုးနာနေတာ3လရှိပြီဖြစ်တယ်ဒီကညီကိုလည်း back pain yeahSo အခုဒီမှာဆိုရင်တို့နှစ်ယောက်စလုံးကဆူတောင်းပေးပြီးတဲ့အခါတို့အဲ့မှာကျန်းမာခြင်းကိုလွတ်မြောက်ခြင်းကိုရတာဖြစ်တယ် After prayer they are totally healed. Hallelujah. No more pain. Yes, amen. ကိုယ်ဟာဆိုရင် तू ကဒီခါယိုးကနာအလုတ်လုတ်ရင်းနဲ့ခါယိုးကတန်ရရထားတာ Spinal cord has been damaged. ဒီလာလို့ရှိပြီ For 4 months. ဒါပေမဲ့ဆရာဆူတောင်းပေးပြီးတဲ့အခါမှာဒီခါနောက်ယိုးကရင်ဘာဖြစ်လဲဆိုပူထူလာတယ်And no more pain now. Wow, do something you couldn't do before. And you know, I'm alone now. Look, yeah, Bauli. Hallelujah. Hallelujah. Go, Pia Chema Zivi. Amen. Here, help him back up. Demi Malaba, Demi Malaba. Now breathe in. At the Shuji, at the Shuji.And breathe out. အသက်ရှူထုတ်ပါ. Breathe in. ရှူပါ. And breathe out. ထုတ်ပါ. အသက်. How does that feel? ဘယ်လိုနေသေးလဲ? ဘယ်လိုနေသေးလဲ? တက်တာဆို. Yeah, he feel better. So the pain's gone? နားရရဖိထားရရပျောက်သွားပြီ. Yes. Hallelujah. လွတ်မြောက်ခြင်းတွေခံစားရလားကျမ်းမာခြင်းတွေခံစားရလား prophet ပြုချက်တွေခံစားရလားကျွန်တော်ဒီယောဂအဆုတ်ယောဂခံစားတာနှစ်နှစ်လောက်ရှိပြီအခုဒီရောက်လာတော့ဒီဖျားကျမှာတက်ပြီးဆရာကြီးဟောပြလို့ကျွန်တော်နင်းနင်းတက်တာတလို့တွေ့ရပါဒီအဆုတ်ယောဂကကြာပြီလားမသိနော်အဆုတ်ယောဂနှစ်နှစ်လောက်ခံစားရတယ်နှစ်နှစ်လောက်ခံစားရတယ်အဲ့ဒီရာကိုဆရာခေါ်ထုတ်တဲ့အခါမှာဦးလီဖြစ်နေတယ်နော်ဟုတ်ကဲ့အဲ့ဒီဆုတ်ယောဂအခုဆိုရင်ကျမ်းမာသွားပြီဟုတ်ကဲ့ကျမ်းမာကျမ်းမာသွားပြီဟုတ်ဘုရားရှင်အခုလေးကိုအရန်ချစ်တယ်ကျမ်းမာခြင်းကိုပေးတာဖြစ်တယ်နောက်ညရယ်ခေါက်ကဲကိုလည်းလာခဲ့ပါနော်ဟုတ်ကဲ့ဟုတ်ဘုရားရှင်ထူကောင်းကြည့်ပေးပါစေနော်အေးကျေးဇူးတင်ပါတယ်မင်္ဂလာပါမင်္ဂလာပါဟုတ်နာမည်လေးမိတ်ဆက်ပေးပါဦးဟုတ်ကျွန်တော်နာမည်မိုးဆက်စီယာနိုင်ထွန်းလို့ခေါ်ပါဟုတ်ဘုရားနှစ်လာပြီးပါဝင်လာလေအကျွန်တော်ဒီ PJ ကပါပဲ PJ ကပါဟုတ်ကဲ့ဒီ conference ကိုလာပြီးတက်တဲ့အခါမှာကောင်းကြီးမင်္ဂလာရေလွတ်မြောက်ခြင်းတွေကျန်းမာခြင်းတွေ prophet ပြုချက်တွေခံစားရလားဟုတ်ကဲ့ခံစားပါတယ်ကျွန်တော်ကတော့ဒီအဆုတ်ယောဂနဲ့ပတ်သက်ပြီးတော့ကျွန်တော်ခံစားနေရတာတနည်းဝင်းကျင်လောက်ရှိပြီဟုတ်တယ်ကျွန်တော်ဖျားဆောင်လာတဲ့အခါမှာ home stay တွေသွားတဲ့အခါတွေမှာလည်းကျွန်တော် worship တွေလုပ်တဲ့အခါမှာတချင်းနေဆိုတဲ့အခါမှာကျွန်တော်တချင်းဆိုလို့မရအောင်အဲ့လိုတချင်းဆိုလို့ရှိရင်ကျွန်တော်အမြင်တိုင်းချောင်းဆိုးတယ်ပြီးတော့မောသလိုခံစားရတယ်ပေါ့နော်ကျွန်တော်အဲ့တော့ဒီနေ့ဒီဖျားရဲ့လူဖြစ်တဲ့ဆရာကြီးဂျင်လမင်းနေဆန်ကလည်းကျွန်တော်ကို prophet ပြုပြီးခေါ်ထုတ်တယ်ခေါ်ထုတ်ပြီးကျွန်တော်ဆူတောင်းပေးတဲ့အခါမှာကျွန်တော်တကယ်ပဲအဲဒီယောဂတွေကနဲ့လွတ်မြောက်ခြင်းကိုရခဲ့တယ်เนาะဆရာကတကယ်ပဲကျွန်တော်အရန်အန်အော်ရဖြစ်တယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်ကိုယ်တိုင်လည်းပျောက်ချင်တာဖြစ်တယ်ဒီယောဂကိုเนาะကျွန်တော် home stay တွေသွားတဲ့အခါမှာဖျားချောင်းလာတဲ့ခါဒီမှာအခုလိုလဲကျွန်တော်ကြားရေးစကားပြောလို့မရဘူးစကားပြောပြီးဆိုရင်ကျွန်တော်လက်ချောင်းရပြီးအမြဲတမ်းချောင်းဆိုးတယ်အဲ့လိုမျိုးဖြစ်တယ်အဲ့တော့ကျွန်တော်ကဒီကနေ့ပေါ့เนาะဒီကယ်ပဲဖျားရဲ့လူဖြစ်တဲ့ဒီဆေဂျယ်မင်းနေဆန်အားဖြစ်ဖျားကကျွန်တော်ရဲ့ဒီယောဂကို prophet ပြုပြီးလုံးဝပြောက်ဖို့ဆိုပြီးကျွန်တော်ကိုယ်တိုင်လည်းဒီနေ့တနေ့ကုန်လှုပ်တမ်းမှလည်းဆူတောင်းတာဖြစ်တယ်ဒီအရာကိုလဲကျွန်တော်တကယ်ပဲမျှော်လင့်တာဖြစ်တယ်တကယ်ဖျားကတက်တည်ထူတယ်ဒီနေ့ဖျားရဲ့လူဖြစ်တဲ့ဆရာကြီးဂျယ်မင်းနေဆန်အားဖြစ်ကျွန်တော်ကို prophet ပြုပြီးဆရာခေါ်ထုတ်တယ်ဆရာဆူတောင်းပေးတဲ့ခါမှာကျွန်တော်တကယ်ပဲအဲ့ဒီအနာယောဂတွေကနေကျွန်တော်လွတ်မြောက်သွားတာဖြစ်လွတ်မြောက်သွားတယ်အခုဒီအဆုတ်ယောဂနဲ့ပတ်သက်ပြီးလုံးဝလွတ်မြောက်သွားပြီဟုတ်ကဲ့လုံးဝလွတ်မြောက်သွားပြီကျမ်းမာခြင်းကိုဒီနေ့လုံးဝကျမ်းမာခြင်းကိုရပါတယ်ဟုတ်ကဲ့ပါ